ကျွန်တော်တကူလုံးနည်းနည်းလှအောင်ဖွင့်လာတဲ့ခါကျတော့ဆင်းမြင်းအောင်မှာရက်နေလို့ရှိရင်ကျွန်တော်လာတာမမြင်ပါဆိုလို့ဒီနားမှာရက်ပြီးဟောပေးရသည်နော်နောက်တစ်ခုကအကျံနဲ့ခဗျအကျံနဲ့ဆိုတာကျွန်တော်ဒီနေ့ကဟိုပရိသတ်ကလည်းအေးစေးစေးလေးအေးလူလူဟိုနှင်းတော်ထဲမှာနားထောင်နေဆိုတော့ကျွန်တော်တို့ကတော့ဘိုးအောက်ကစိန်နဲ့ဟောတာပေါ့ဗျာပရိသတ်ကို ကျွန်တော်အဲ့လိုမညာမတာလုပ်တဲ့နေရာမှာထိတ်တလူရင်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီအမှုအကနေကျွန်တော်မညာမတာကြားကြားဟောတဲ့ခါကြာရင်ညောင်းလာပါလိမ့်မယ်အဲ့လိုညောင်းတဲ့ခါကြာရင်ကျွန်တော်အကျံလေးနဲ့ပေါ့ခင်ဗျာဒီလိုလေးဆင်းလာပြီးတော့ရုံးမပြက်အောင်လူရဲ့ခိုင်ပြီးဟောရင်ဟောမယ်ဗျာအဲ့ဒီအတွက်ကြောင့်ကျွန်တော်လွတ်လပ်လပ်ဒီလိုလေးစလိုက်တာပါနော်ဆေးမရှိကြပါနဲ့ကျွန်တော်
ဒီမော်လမြိုင်မြို့ရဲ့စာပေဟောပြောခွင့်ဟာမကြုံစဘူးကျွန်တော်တဘောတာမှာအမတ်တရဆစ်လောက်အောင်အမတန်ခမ်းနားတဲ့စာပေဟောပြောပွဲကြီးဖြစ်နေတာကိုတအံ့တဩတွေ့ရပါတယ်ဒီလောက်ကြီးမားတဲ့ဒီလောက်ဘုရားဆောင်းဆိုင်နေဆိုရင်လည်းတကယ့်ကိုစီစီကားကမြို့ကံပရိသတ်ကိုဒီအနီနာဝင်းချင်မှနေထိုင်ကြတဲ့ပြိသက်ပါရောက်လာကြတဲ့အခါမှာလဲအားလုံးကအိုအော်တောင်းနေနဲ့စာပေကိုဒီလောက်ချစ်မြတ်နိုးနေတာတွေ့ရတဲ့အခါမှာကျွန်တော်ဘယ်လိုကိုကြည်နူးမှမသိပါဘူးကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်ကျွန်တော်တို့သားလေးတွေသမီးလေးတွေရဲ့အနာဂတ်အတွက်ကိုကျွန်တော်ဒီဘောလမြိုင်မြို့ကြီးကိုကျွန်တော်အားကိုးလို့ရပြီလို့တောင်းကျွန်တော်ယုံကြည်မိသွားတဲ့အထီးပါပဲခင်ဗျာအဲ့လိုပြောရင်ပိုတယ်ဖြစ်ပါလိမ့်မယ်ဒါပေမဲ့အနေနဲ့ရဲရနဲ့မတူဒီမော်လမြိုင်မြို့ကြီးမှာဒီလိုစုစုစည်းစည်းတွေ့ရတဲ့အတွက်ပထမဦးစွာကျွန်တော်တို့စီစဉ်ပေးတဲ့ပုဂ္ဂိုလ်များเนาะကျွန်တော်တို့ဒီကစီစဉ်ပေးတဲ့အဖွဲ့အားလုံးကိုကျွန်တော်သာဓုခေါ်ပါတယ်ဗျာအင်မတိအင်မတန်ယေရှုဖြစ်ပါတယ်နောက်တစ်ခုကကိုယ့်ဘက်ကနေပြီးတော့ဒီဘက်ကိုရောက်လာအောင်ဆောင်ရှင်းပေးတဲ့ကျွန်တော်အလှတင်နေလို့မရတော့ဘူးမမြင်ရတော့ဘူးအများစီဒီနန်းဦးစာတင်တိုက်ဆရာတော်အရှင်သတ္တမနဲ့ဟိုဘက်ကန်းနော်မௌတ္တမဘက်ကန်းတချမ်းကဇာဖတ်ပရိသတ်များအားလုံးကိုလည်းအထူးပင်ဂျေဇူးဥပက္ခာယတင်ရှိတဲ့အကြောင်းဥစွာပထမဂါရဝနဲ့အစီရင်ခံရစီခင်ဗျာဒီโอ้โหเบกันอ่ะเว่เล็กขุดีเด้ดิเบกันอ่ะหลูนี่เล็กขุไม่ดีอูดิเบกันอ่ะหลูนี่เจซุไม่ติดอูเนี่ยชินดีล่ะไม่ดีดิเบกันอ่ะหลูนี่เลยเจซุติดมาเด้ลูกเนาะเออล่ะจนปฐมอุซงอ่ะတော့ဒီလောက်ជីมาပြပြတဲ့ပြိသက်ကြီးတွေ့ပြီးจนตลอดทွေးပြက်နေပါတယ်ตลอดทွေးပြက်ပြီးတော့บาเสร็จฮอลุฮอมาแล้วไม่ติดကောင်းစင်လာပြီးတော့လေကျွန်တော်ရန်ကုန်မှာဒီတောင်းကြကလေးကဘာဟောမလဲဆိုတော့ကျွန်တော်အနေနဲ့ရဟောနေတာအတိုင်းကျွန်တော်ဟောမယ်လို့ကြံပြီးတော့လာတဲ့အခါမှာဒီပြိသက်ကိုမြင်တော့ကျွန်တော်တုံသွားတယ်ပြိသက်ကြီးရဲ့အင်အားဒီရှင်မြင်းကြီးရဲ့အရှိနော်ဟိုမှာကျွန်တော်မြင်နေရသေးတယ်အမေနော်အဲ့ဒါမျိုးတွေကြတော့ဩဆိုပြီးတော့သူကျွန်တော်တကူလုံးပေါ်ထားတယ်ဒီဦးလေးတော့ဘာလို့တပိုင်းပဲရိုက်တာလဲဆိုတော့အဲ့ဒီဘယ်နာရောက်သွားလဲမသိအဲ့လိုကြားထဲမှာကျွန်တော်ကြောက်ပြီးတော့လေကျွန်တော်ဘာဟောလို့ဟောရမှာမသိဖြစ်နေတော့ခေါင်းစဉ်လာပြီးတဲ့အခါကျတော့ကျွန်တော်ပြောလိုက်ပါတယ်ကျွန်တော်ဘာဟောရမှာမသိဘူးလို့ဆိုတော့အဲ့ဒီမှာကျွန်တော်ဟောမယ်စဉ်းစားရင်းနဲ့နောက်ဆုံးတော့တန်ဖိုးရှိတဲ့လူဆိုတာလေးကိုကျွန်တော်သွားပြီးတော့မြင်လိုက်ပါတယ်အဲ့ဒီခေါင်းစဉ်လေးဟောရဲဆိုတဲ့အခါမှာဘာဖြစ်လို့လဲလို့ကျွန်တော်မေးစရာရှိပါတယ်ကျွန်တော်ဒီစီစဉ်မှာထူးခြားကြပါဘယ်စာပေဟောပြောပွဲနဲ့မှမတူပဲစာအုပ်စည်းပွဲတော်ကြီးရဲ့ကျင်းပပြီးတယ်အခုဆိုရင်စာအုပ်စည်းပွဲတော်ထဲမှာလည်းပြည်သက်များဝေချမ်းနေကြတုံးတချို့ဆိုရင်လှမ်းမြင်နေရပါသေးတယ်ဒီလောက်ကိုအားပေးနေကြတာပါအဲ့ဒီမှာတစ်ဆင့်ကျွန်တော်နဲ့ဟိုဆရာမဂျူးနဲ့နှစ်ယောက်ဟိုမှာစာရေးသူများလက်မှတ်ထိုးတဲ့နေရာမှာလက်မှတ်ထိုးတဲ့အချိန်မှာကျွန်တော်အဲ့ဒီခေါင်းစဉ်လေးမြင်လိုက်တာပါ
你来打吧，是啦，啥比罗就喏，哎，你要就喏，先嘛就业脑骨嘛就喏，奶奶脑架比嘛就喏，要了吧嘞。脑架比要是啦，就喏，来嘛，哦，就喏，奶奶的眼里了吧。哎，奶奶脑架比要了，就喏，哎，你要多嘞，看嘛，把多对嘞是咯。身体的差，胆细比罗，先嘛就那么多开幕胆细的啦流，就喏对嘞呀。对比罗，那多多哩，现在嘛啊。高来的是的看咱们的是多少的。比如我家吧我家就能来谈比如天马的龙家拉闹车明天哪门的不必有天马的都没的里面的老妈如果阿龙啊我用都阿骗你了的。比如看到什么就把车来马来如果外ကျွန်တော်ကလည်းမျောလင့်ထားတာပေါ့လေကျွန်တော်ဒီပုံစံနဲ့ဆိုရင်တော့ကျွန်တော်ဒီမော်လမြိုင်မြို့မှာဖြစ်ရင်ဟိုပါပေါ့ကျွန်တော်နားမှာတော့နှခမ်းနီပါနီလေးနေတော့ဝိုင်းနေမှာပဲပေါ့ကျွန်တော်လည်းမျောလင့်လိုက်တာကျွန်တော်နောက်ကိုလှည့်ကြည့်လိုက်တဲ့အခါမှာကတုံးနီနီလေးတွေနဲ့သင်္ကန်းနီနီလေးတွေအများကြီးတွေ့တယ်ရှင်များတို့ကျွန်တော်တပည့်တော်မလေးမစားလို့တာမဟုတ်ဘူးနော်တပည့်တော်ပါဇက်ကတရောမှာပရိမပါလို့ပါရှင်များတို့ခုတည်းကကြိုတောင်းမှန်တယ်ဗျာနော်ဖွဲပြီးရင်တောင်းမှန်မယ်တူတူအမြဲနဲမှာမဟုတ်ဘူးဗျာအဲ့တော့ခုတည်းကကြိုတောင်းမှန်ထားပါတယ်ခင်ဗျာနော်လွန်လာရှိဝန်တာမိပါခင်ဗျာနော်အဲ့တော့အဲ့ဒီမှာတိတ်တိတ်တိုးလိုက်ကြတဲ့အခါကျတော့ဒီဘက်ကလည်းစာအုပ်ထိုးပေးတယ်လူဒီဘက်ကလည်းစာအုပ်ထိုးပေးတယ်လူဆရာမကြီးလည်းထိုးနည်းလကောက်တော်ပါသေးတယ်ကျွန်တော်တို့ခေါင်းမော်တွေကကြော်မပေးကြတာပဲယေရှုတရားမယ်ဆိုတာလေးကျွန်တော်မြင်လိုက်တဲ့အခါကျတော့အဲ့ဒီခါမှာကျွန်တော်အဲ့ဒီခေါင်းစဉ်လေးပေါ်လာတာပါတန်ဖိုးရှိတဲ့လူတဲ့အဲ့တော့ကျွန်တော်ကတော့ဘယ်နာပဲဟောဟောလေကျွန်တော်နဲ့ပရိသတ်နဲ့အပြန်အလှန်သဘောလေးသွားကြပါလေအပြန်အလှန်သဘောလေးသွားကြပါလေဆိုတာကကျွန်တော်ကြီးပဲပြောတာမဟုတ်ပဲねပရိသတ်စီရအတန်လေးလေကျွန်တော်ပြန်ပြန်ပြီးနားထောင်ကျင်သေးတယ်ခင်ဗျနားထောင်ကျင်သေးတယ်ခင်ဗျဆိုတဲ့အခါကျတော့အဲ့တမိုးရှိတဲ့လူကိုဟောတဲ့အခါမှာအဲ့လိုမျိုးနှစ်ပိုင်းအပြန်အလှန်သဘောလေးတွေကျွန်တော်ပေးကြည့်ချင်ပါတယ်ပထမအဦးဆုံးကတော့လူတန်ဖိုးကိုကျွန်တော်တို့ဘာနဲ့တိုင်းပါတယ်လဲဆိုတဲ့မိကွန်းလေးမိကွန်းပြပါစိုက်တဲ့လူစိုက်တယ်လို့ဖြေလိုက်လို့ရပါတယ်။ဒီနေ့ကျွန်တော်ကြားရအောင်တော့ဖြေပေးပါ။လူတံဘိုးကိုကျွန်တော်တို့ဗာနဲ့တိုင်းပါလေ။ဇာရီကနေတိုင်းပဲ။ဟုတ်ပြီ။ဒါပြီးတော့ဒါပြီးတော့ပြင်းတာဟုတ်ပြီ။ဒီရေးရှိတာပါ။ဟုတ်ကဲ့အချိန်။ဒါရိတာ။ညာ။ညာ။ဝေးရပါလား။シーカー、オビこれだよ、じゃあ、おるのさあ、いわりや、かなりの、いんやで、の、じゃあ、ビロ、ザレイダーで、あちんでいか、オビセイダー、オビシー、オビအချိန်ဘုရင်အဲ့ဒီခေါင်းဆွဲတဲ့လူကြီးကဘယ်နာပါလားအချိန်အမှန်တရားနဲ့ဘုရင်တရားကောင်းဖို့ကဲနောက်ကလူတွေရအောင်နောက်ကအော်လူတွေရအောင်ကန်ထောက်တော့ခေါင်း
ไอ้เขาซวยเนี่ยมีอย่าบ้าบาล่ะไอ้เฉยๆเนี่ยฮะทีเนี้ยหอบไปเนี่ยเดี๋ยวคุณเนี่ยใช่มั้ยเราบอกไปทีเนี้ยล่ะอ๋อที่เราไม่มีพระฮิดาကျွန်တော်ကိုပြည့်စုံတဲ့အကြည့်ပါပဲကျွန်တော်တို့ဟိုခေါင်းကြီးတွေအများကြီးရှိနေတဲ့ခါကျတော့လေနေနေတော့တော့ပါတယ်ပုံပြနော်လောက်ခေါင်းကြီးပါများစွာနဲ့နော်ညီများသာသာအားပေးကြတဲ့ခါမှာကျွန်တော်တို့အဲ့ဒီခြေကအမှန်တရားဆိုတာကိုရှာကြည့်ကြရအောင်ပါခေါင်းကြီးတွေပါတဲ့ခါမှာကျွန်တော်တို့မြတ်စွာရှင်တော်မြတ်ဖျားဟောခဲ့တဲ့တရားတွေဟာတဘာဝိထတရားတွေဖြစ်တယ်ဓမ္မတရားတွေဟာဘယ်တော့မှမပြည့်မညွှဲမဖောက်ပြန်တဲ့တရားတွေဖြစ်ပါတယ်အဲ့ဒီတရားတွေတွေအဲ့ဒီလိုတရားမျိုးကတော့ကျွန်တော်တို့ခေါ်နိုင်တဲ့ပုထုရှင်တွေနေနဲ့ခေါ်နိုင်မှာမဟုတ်ပါဘူးဒါပေမဲ့အခုပြောကြတဲ့ဖြစ်ပါတချို့ကလူ့တပ်ဖို့ကိုပညာနဲ့ဆိုင်တာပါတချို့ကအကျင့်စာတွေကလည်းခိုင်းတာဖြစ်ပါတယ်။ဒီဘက်ကပုံကိုယ်တွေကစီကန်းနဲ့ခိုင်းတာမျိုးလို့ပြောပါတယ်။နော်။အဲ့ဒီခါမှာကျွန်တော်တို့ပြန်ပြီးတော့စေသာကြည့်ရအောင်။ကျွန်တော်တို့တူချင်းစီရဲ့ဘဝတွေနဲ့ပါ။တူချင်းစီတယောက်ရှိစီပုံကိုယ်တပါးစီရဲ့ဘဝတွေမှာကိုဘသူကိုတံပိုးထားတယ်ဘသူကိုကိုလေးစားတယ်ဘသူကိုကိုကြိုက်တယ်ဘသူကိုကိုချစ်တယ်အဲ့ဒီချစ်တဲ့သူမှာရှိတဲ့အရေးသွေးလေးတွေကိုကျွန်တော်တို့ပြန်စဉ်းစားကြည့်အောင်ပညာကိုတံပိုးထားတဲ့လူကပညာရှိတဲ့လူကိုချစ်တယ်တရားသားတော်တွေကိုပြောမယ်ဆိုရင်ဒီလောကမှာတံပိုးရှိဆုံးအဖြစ်ခေတ်ဆက်ဆက်ရည်တည်ကြတာဟာဘုရားရှင်တော်မြတ်ဘုရားဖြစ်တယ်ဆိုလို့ရှိရင်ဘယ်သူမှညင်းမဖြစ်ပါဘူးမှန်လားမသိဘူးမှန်ပါတယ်နော်မှန်ပါတယ်မှန်ပါတယ်အဲ့လိုပဲတူးချင်းစီရဲ့ပုဂ္ဂလိကဘဝမှာဘယ်သူကတံပိုးရှိပါလဲလေကျွန်တော်တို့တံပိုးထားတာကျွန်တော်တို့ကချစ်တယ်ဆိုတော့ကိုကိုကိုခဏထားအောင်ကိုကိုကိုနောက်ထားရအောင်ခဏလေး sorry ပါဗျာဒီဟိုကလူတွေကျွန်တော်ဒုက္ခပေးတယ်လို့ဖြစ်နေပြီကျွန်တော်ကငြင်းငြင်းမနေနဲ့ပြောင်းပြေးလို့ဆိုတော့ဒီဟာဟိုလက်ရည်လူတွေကျွန်တော်အားသာပါတယ် sorry ကျွန်တော်တို့ငြင်းငြင်းဆရာမတက်နေတာမှရဲ့တော့တန်ခတ်ပြရတယ်ကျွန်တော်ဒီတိုင်းပဲအောက်စီဆင်းဆင်းတော့ပါဆိုတော့ဟိုကတော့ပါတဦးချင်းစီရဲ့ဘဝမှာကိုကိုကိုမပါပဲနဲ့ကိုယ်မပါပဲအချားဘူးပေါ်မှာပူတာပူထားတယ်။ဘာအတွက်တောင်ပူထားတယ်။ပြောပြပါဦး။ဘုရားကဒုက္ခဆွဲဒုက္ခမြင်မှဒုက္ခရသူကြီးကဘုရားပြေဒုက္ခ။ဟုတ်ပြီ။ဒါဘုရားဘုရားတော့ဟုတ်တယ်။ဘုရားကတော့အနိုင်မြဲသွားပြီ။ဘုရားနဲ့ကတော့လုံးဝအနိုင်မြဲပါတယ်။ဒါပေမဲ့ကျွန်တော်တို့လူလောကဒီလက်မျိုးထိုးပြလို့ရတဲ့လောကမှာရှိတဲ့လူတွေကိုတဲကကျွန်တော်တို့တံပိုးထားတဲ့သူကိုပြောကြည့်ရအောင်လူလောကမှာရှိနေတော့ဘာဖြစ်ဒီဝါမတော့မသိတော့ဒီဘက်ကဟိုခုနလေးဇပင်မပါတဲ့ပုဂ္ဂိုလ်တွေကပြောတယ်မိမိချစ်ရတော့သူတဲ့မိမိချစ်ရတော်သူတဲ့ဟုတ်ပြီမိမိချစ်ရတော်သူကိုဘာလို့ချစ်တာတော့ဗျာယေရှုများလို့ချစ်တာဟုတ်ပြီချစ်သူကဘာယေရှုလို့လဲပုရုဇေဖြစ်သားပါအမဘုန်းကြီးတွေလည်းပုရုဇေတော့ဟုတ်လားမသိဘူးဟုတ်ပါတယ်ဘာလဲမကြည့်ပါနဲ့
ဘုန်းကြီးလည်းပုထုဇဉ်ပဲနော်အဲပုထုဇဉ်တွေလည်းရှင်းကြပါဦးအဲ့ဒါလည်းချိန်လိုက်ရောလားချိန်ကြလားညာကဲအဲ့ဒီတော့နောက်တစ်ပြုံးလေးချိန်လိုက်စကလုံးတော်စဉ်းစားသားသားနေပေါ့ဗျာကျွန်တော်တို့ပြေးချိန်လိုက်အာတွေ့ကျွန်တော်မရှိတော့တဲ့လူတွေကပြောတယ်အန္တရာယ်ကြီးနေပေါ့ဗျာနော်ဘူးနေဝင်တောင်းရပြီတံဘူးစီလာရင်ဘာပြုလို့လို့ဘယ်အဲ့ဒါမှမပါနိုင်ဘူးရဲ့ဟမ်ကျွန်တော်ကဥပမာဖြင့်ခုနကတော့ပြောကြတယ်ပညာရှိတဲ့လူပညာရှိတဲ့လူကိုကျွန်တော်ကပညာရှိတဲ့လူပညာနဲ့ကိုလူတံမှုကိုတိုင်းတာမယ်ဆိုလို့ရှိရဲ့ကျွန်တော်နမူနာတစ်ခုပြောကြည့်ရအောင်ပညာရာမှာဤတစ်ချက်ဖြစ်နေလိမ့်မယ်ဥပမာဖြင့်ကျွန်တော်တို့ပါပေါက်ခါကြီးချက်ကောင်းဖြစ်နေလိမ့်မယ်နော်သူမှာသူပညာနဲ့သူတအားတော်တယ်ဒါပေမဲ့တူတော်တာကိုကျွန်တော်တို့ဟောမှလည်းရှိပါတယ်ကျွန်တော်တို့မြမတမိုင်းအစီအစဉ်မှာလည်းရှိခဲ့ပါတယ်အဲ့ဒီဒီနာတော်တာကတော်တာဖြစ်နေတာတို့တော်လည်းပဲသူဒီသူပြည်သားကိုဘယ်သူ့ကိုမှလည်းမထက်ဝဲပေးဘူးအလုံးပေါ်မှာလည်းမောင်းမောင်းပါပါဆက်ဆံနေဆိုလို့ရှိရဲ့အဲ့ဒီအင်နာရှင်ကိုကျွန်တော်တို့ချိန်နိုင်ပါမလားချိန်နိုင်ဘူးနော်မချင်နိုင်ဘူးဆိုလို့ရှိရင်အဲ့ဒီလူကိုကျွန်တော်တို့တံပိုးထားလို့ရောရမလားဒါဆိုရင်ပညာဟာတံပိုးဖြစ်ပါအောင်လားအဲ့ဒီဒေတာမှန်နိုင်ပါအောင်လားဗျာစဉ်းစားမယ်နော်ကောင်းပြီနောက်တစ်ခုပြောတာကလူရဲ့တံပိုးမှာကျွန်တော်တို့အကျင့်သိဟာတဲ့ဟုတ်တယ်နော်ဒါပြိတ္တဖြေတဲ့အဖြေနော်ဟုတ်တယ်နော်အကျင့်သိဟာအဲ့ဒီအကျင့်သိက္ခာကိုကျွန်တော်တို့ဗေနီယာနဲ့ပါနဲ့သွားတိုင်းပါမမရေကျွန်တော်တို့ဝီကြီးတွေဆရာသားတော်တွေဆိုရင်ကျွန်တော်တို့ဝီကြီးကိုတကယ်တကယ်ကြားလို့ရှိရင်ခါဖို့အဆုံးလို့ညံ့ညံ့ညံ့နေပဲဆိုရင်တော့ကိုမြန်မာမိုက်ဒီတာဟုတ်လားမသိဘူးနော်သိက္ခာဘုံကြီးနဲ့ဝီကြီးနဲ့စုစုပေါင်းနဲ့ဒီနေ့ရတော်ကြီးလုံးကြနေရနေနေရ28ပါဟုတ်တယ်နော်အားလုံးပေါင်းနေရနဲ့28တွဲအခုဒီမှာရှိတဲ့အခြေပါနေရ28တွဲတော့တခုမှမလွတ်ဘူးဆိုတော့ကိုတော်ရှိလို့ရှိရင်ထပြတော့ပါလားဟမ်ဘာကမှာတော့ဟာဖြေတာအဲ့ဒီမှာနေတမအစကျိုးနေဘာကမှာတော့တကယ်128ပါတယ်လို့ပြင်းလို့ရင်ဖားပြပါဆိုတော့ဘာကမှာတော့တကယ်အဲ့ဒါဘယ်နဲ့လုံးကြမလို့ဟမ်အဲ့ဒါဘယ်နဲ့လုံးကြမလို့ဩအားလုံးကအကက်ပဲခိုင်နေနေကြတော့တာပဲเนาะကျွန်တော်တို့ကအားလုံးအကက်ခိုင်နေနေတာကောင်းပါပြီအဲ့ဒီ128တွဲဆိုတဲ့သိက္ခာပုဒ်အတိုင်းကျွန်တော်တို့ဒီအင်းလေးဆုံးဆုံးပဲဖြစ်တန်နေထိုင်တယ်နော်ဒါတကူကသူ့ရဲ့နေမယောတောင်းပြရအတွက်သူ့အတူတော်ထဲမှာဤကစားဤကျင့်သုံးတယ်တကယ်ကိုဝီနီးတိုင်းလဲနေထိုင်တယ်လူသူနဲ့လဲဘာမှဘာဖြစ်ဘူးနောက်ဆုံးသူဟာသောတာပတိကဲလောက်ကြီးရသွားတယ်ဆိုကြပါစို့နော်ဒါကလာကအနာကံခဏထားလိုက်ပါအောင်သောတာပတိမေလောက်ကြည့်ရပါတယ်သူချင်းသိခါတယ်သူထိတ်တယ်တီလာလည်းရှိတယ်တမာရီလည်းရှိတယ်ဉာဏ်ကြောင့်လည်းရသွားတဲ့အတွက်ကြောင့်သူဟာသောတာပတိမေရသွားတယ်
ไอ้ตัวอะไรเชี่ยวลงมาไอ้นี่ก็ได้มาที่ญาติแม่ญาติด้วยเป้ตูโจษาก็มาดิตัวเนี่ยมาเป้เปลี่ยนหนอมูตั้วมาดิไอ้หลูสุยิงไอ้นี่ปู่กูหาตําโบชื่อแต่หลูผิดไปมาล่ะฉันเอาด้วยตะเบ้อรู้ด้วย เป็นโลกเป็นไหนเนี่ยครับเนี่ยมองดูฉันว่าย้อนเวลาเด็กเนี่ยตูดีซ่ากระเดียกลูตูนุ่มเวรเดตอดีเนี่ยเมเรมาเอกซายจินตงนี่บาร์เลยน้าสาวตัวตาปฏิเมียอะไรเฉยมา ตุเจโนมุตั้วบาดเลยเอกสารยี่จินตงเนี่ยสุดสกาวจโนติริชาจะพิจารณาบาดเลยครับเนี่ยตัวตาปฏิเมฆะยาตัวบาดเลยแต่เมื่อตัวเอกสารยี่ได้จินตงตัวเลยคุณมาสู้จะว่าสู้โอ้กูยี่อยู่เลยอะเนาะเส้นตรงเลนี่อยู่เลยกระเดียกตัวเดียบยาเสียกองกองเนี่ยตุยตัวเลยด้วยเจ้าเนาะทุนีเล่าเมื่อโอ้ดีในบ้านเราจังที่เอาตุลงว่ายงจีตัวเลยด้วยเจ้าตัว ตัวพี่รอตุ้ยขานเนี่ยตุ้ยเนี่ยรู้ตุ้ยมาเวรเนี่ยมาตุ้ยเนี่ยมาดีที่ยังวิ่งผ่านนี่มาเอาเมียเมียสุบีแต่บ้าเลยจิตตรงตัวเองเนี่ยตัวดาบดีแม่กูสู้จะว่าสู้อัตเตสเซี่ยเราอยากได้ใช่ปะอยากตัวพี่รอไอ้อัตเตสเซี่ยเราแบบจะโนบุตัวเลยสู้ว่าสู้เอ้าสู้ชีเอ้าแต่บุเอเบอร์รู้ด้วยจะโนรู้ด้วยแต่บุสีเลยรู้ใช่ไหมปะ ฉันรู้ด้วยแต่บูทายาเมนฉันรู้เชียเมนฉันรู้ลีซาเมนฉันรู้เมียนูอาเมนฉันลาบลาดูฉันรู้มีอะไรบ้างอิสลามเป็นลูกฉันรู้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 เป็นลูกฉ
كيف؟ เอ้อแล้วเผื่อเนเน่นี้ญาตั้วไปทีเนาะဒီมาเนี่ยဟိုอ่ะဖြစ်လာပါပြီဟိုတချို့อ่ะဖြစ်နိုင်နေပြောတယ်တချို့อ่ะမဖြစ်နိုင်ဘူးပြောတယ်ကျွန်တော်อ่ะဒီมาအဓိကကလीကျွန်တော်ရေးနေတဲ့စာတွေအားလုံးရဲ့အဆုံးမှာရေးထားတယ်လို့ပါပဲကျွန်တော်တို့อ่ะစာရေးတဲ့လူတွေဒါလည်းဖြစ်ပါတယ်စာကူဒါလည်းရေးပြီးတော့ကျွန်တော်တို့မှာဘာကူမှဆုံးဖြတ်ပိုင်권ရှိတယ် အလုံးစုံသောပြည့်မြတ်မှုတွေရှိနေတဲ့ပုံကိုယ်တွေဖြစ်ပါဘူး။ဒါပေမဲ့ဒီမှာဒီကနေ့ဒီကိုရောက်လာတဲ့အခါမှာပဲဖြစ်ဖြစ်ပရိသတ်ကိုကျွန်တော်တို့ပြောကြဆိုကြတဲ့အခါမှာပဲဖြစ်ဖြစ်စားတဲ့ရေးတဲ့အခါမှာပဲဖြစ်ဖြစ်ကျွန်တော်ရည်ရွယ်ချက်ကတစ်ခုတည်းပဲရှိပါတယ်။ကျွန်တော်တို့စဉ်းစားကြည့်ကြဖို့ပါ။အစဉ်အလာတွေကဖောက်ပြီးစဉ်းစားသွားတာလေးတစ်ခု။စဉ်းစားတဲ့အလေးအကျင့
ဟောရတယ်ဟောရကြိုးလေးနှက်သွားပြီလို့ကျွန်တော်ခံယူပါမယ်။များပြားမဟုတ်ပါဘူး။ကျွန်တော်ပြောတာမှန်သလားမှားသလားကျွန်တော်မပြောနိုင်ပါဘူး။ဘာဖြစ်လို့လဲ?ကျွန်တော်ဒီတာမန်ဘုသူစင်သားလေးဖြစ်ပါတယ်။အလုံးစုံသောဉာဏ်တွေကိုရနေတဲ့ပုဂ္ဂိုလ်လည်းမဟုတ်ပါဘူး။သို့တော့ကျွန်တော်စဉ်းစားကြည့်နေတာပါ။ပုဂ္ဂိုလ်တစ်ယောက်ကိုခဏတော့ပညာနဲ့ကျွန်တော်ပြောတော့ကအားလုံးလက်ခံနိုင်သွားတဲ့အနေအထားတစ်ခုကိုရောက်လာတယ်။ဒါပေမဲ့ကျွန်တော်ပြောလိုက်တဲ့အချိန်မှာနည်းနည်းလေးများသွားတယ်။ပုဂ္ဂိုလ်တယောက်ဟာအခု30နှစ်အသက်ဆိတ်လောက်မှာကွယ်လွန်သွားတယ်။သူရသွားလားမရသွားလားလည်းမသိဘူး။သူတောထွက်သွားတယ်ဆိုတာပဲသိလိုက်တယ်။ဒါပေမဲ့သူကတော့တကယ်တကယ်သူ့ဘဝမှာတော့သူရလိုက်တယ်လို့ကျွန်တော်ကပြောလိုက်တဲ့အခါကျတော့နည်းနည်းလေးပြဿနာဖြစ်နေတယ်။ဒါပေမဲ့သူကတော့ရသွားမယ်။ဒါပေမဲ့ကျွန်တော်တို့မသိလဲရအောင်။သူဘာမှမသိလဲရအောင်။သူအင်္ဂစာကြီးချက်သွားတယ်။သောတာပတိမြင်ရပြီသူကံကုန်သွားတယ်။ဒီခါမှာကျွန်တော်တို့ကသူ့ကိုတန်ဖိုးရှိတဲ့လူအနေနဲ့လူအနေနဲ့ကျွန်တော်ပြောနေတာနော်တန်ဖိုးရှိတဲ့လူအနေနဲ့သူ့ကိုကျွန်တော်တို့တိုင်းထွာလို့ရမလားဆိုတာလေးနည်းနည်းလေးစဉ်းစားကြည့်ကြပါလေ
ไอ้ล่ะอัจฉิไตขันเนี่ยปัดเสร็จแล้วจนเราเปล่าตูอ่ะตูไตขาบ่ดิตูเต็งๆเนี่ยอโกลงตูลงดิだแม้ตูဒီဘက်ကဟိုအကိုကြီးပြောသလိုဘယ်သူမှလည်းသူသွန်သင်ညွန်ပြတော့ခြင်းလည်းသူမပြုတ်သွားနိုင်ဘူးဆိုတော့သူငငယ်ရွယ်နဲ့သူဆုံးသွားပြီလေငငယ်ရွယ်နဲ့သူတန်ကုန်သွားတယ်သူသောတာပတိရမဲ့ရပြီတဲ့နဲ့သူတန်ကုန်သွားတဲ့အချိန်မှာသူဘာမှလုံးလုံးမရတော့ဘူးဆိုလို့ရှိရင်အဲ့လူကိုတန်ဖိုးရှိတဲ့လူလို့ခွန်နိုင်ပါမလားဆိုတာနည်းနည်းလေးစဉ်းစားပြီးစေတာပါလောက်ပါလေဒီဘက်မှာတချို့ကိုတော်တွေကမခွန်နိုင်ဘူးလို့ပြောတယ်တချို့ကိုတော်တွေကခွန်နိုင်တယ်လို့ပြောတယ်လှုပ်သွားတဲ့စိတ်သက်ပါညာလှုပ်သွားတဲ့စိတ်သက်ပါညာဆိုတာဒီဘက်တော့နောက်က background ပြောပြပေးနေလို့လीနောက်ခံကိုပြောပြပေးနေလို့ဒါပေမဲ့လူအများအနေနဲ့မြင်လိုက်ရမှာဒီလူကပျောက်သွားတာပဲမြင်လိုက်ရမှာလीတော့ပြတ်သွားတယ်ဆိုတာတော့မသိလိုက်ဘူးဒီဟိုကိုရင်လေးကနေဦးစင်းဝတ်သွားရင်းနဲ့ဒီချိန်မှာသူထွက်သွားတယ်လို့ပဲသိလိုက်မယ်ဘာဖျောက်သွားမှလည်းမသိတော့ဘာမှမသိတော့တဲ့အခါမှာအဲ့ဒီလူတွေရဲ့ရင်ထဲမှာအဲ့ဒီလူကိုတံပိုးထားနိုင်ပါမလားလို့ကျွန်တော်ပြောတာပါဆိုလိုတာကအကျဉ်းသိခါနဲ့ကျွန်တော်တို့ဒီအခါခတ်သေးလူတံပိုးကိုတိုင်လို့ရမလားဆိုတဲ့အရာတခုရှိပါတယ်နည်းနည်းလေးစဉ်းစားလို့ရမလားမသိဘူးနည်းနည်းလေးလာပြီကောင်းပြီအကျဉ်းသိခါပြီးတဲ့အခါကျတော့အချိန်ဆိုတဲ့စကားလုံးကိုတော့ကျွန်တော်ဘယ်လိုဖြေရှင်းရမှာမသိဘူးခင်ဗျလူတံပိုးနဲ့အချိန်နဲ့ကိုကျွန်တော်ဘယ်လိုညှိနှိုင်းရမှာမသိဘူးအဲ့ဒီအချိန်လို့ပြောတဲ့ပုံကများအ ਨੇ ပါရှင်းပေးနိုင်ရင်ကောင်းပါလိမ့်မယ်အချိန်ဆိုတဲ့ကိစ္စအချိန်နဲ့လူတံပိုးဘယ်လိုများကျွန်တော်တို့ဆက်ဆက်ပေးမလဲခင်ဗျအချိန်လို့ပြောတဲ့ပုံကဒီနာကကိုရော်ရီတဲကအချိန်ထွက်လာပါတယ်အချိန်နဲ့လူတံပိုးဆက်ဆက်ပေးပါနည်းနည်းပြန်ရှင်းပေးပါဒါပေမဲ့တကယ်သဘောမပေါက်လို့ပြောတာပါဒါရွဲ့တာမဟုတ်ဘူးเนาะတကယ်ကိုသဘောမပေါက်လို့လုပ်ပါဦးဒီနားကပုံကိုယ်တွေထွက်တယ်အချင်းဒုက္ခောက်ပဲကိုတော်လေးတွေငယ်တဲ့ကိုတော်လေးတွေလည်းပါပါသေးတာဟုတ်เนาะအဲ့တော့အချင်းကိစ္စကိုတော့ဘယ်လိုမှဆက်ဆက်လို့မရတဲ့အတွက်ကြောင့်အချင်းမပြောအောင်ဒီဘက်ကပုံကိုယ်တယောက်ပြောပါတယ်စီကံစီကံကခုနအချင်းသိခါလို့ပါပဲเนาะတော်တော်စီကံလိုက်လာတယ်အေးဗျအဲ့ဒီစည်းကမ်းလဲတော်တော်တော်စိတ်ဝင်စားစရာကောင်းတယ်။ဟုတ်ပြီနော်။စည်းကမ်းကလူတံပိုးတဲ့။ပြောကြည့်ရအောင်။ကျွန်တော်ဥပမာတစ်ခုကိုအပြည့်အထန်စဉ်းစားနေတယ်။စောစောကလို့ဟာမျိုးမဖြစ်အောင်လို့ကျွန်တော်တော်တော်လေးစဉ်းစားနေပါတယ်။အဲ့ဒီစည်းကမ်းထဲမှာဆိုကြပါစို့မနေ့ကအထိဒီကနေ့ဆိုရင်ဟာဟောတဲ့လူမနေ့ကအထိဆိုရင်6ယောက်ပေါ့နော်ဒီနေ့ဒီမှာကျွန်တော်9ယောက်မြောက်ရောက်လာပါတယ်အားလုံးကဒီနောက်ကပဲဟောခဲ့မယ်လို့ယူဆပါတယ်ဟုတ်လားမသိဘူးဟုတ်လားမသိဘူးခင်ဗျာဟုတ်တယ်နော်အားလုံးအဲ့ဒီအစင်နောက်ကပဲဟောတာအစင်ပြည်သူလို့ဟောတယ်ဒီအောက်ဆင်းတဲ့လူရောရှိလားဟုတ်တပတ်တစ်ကမရေမကြည့်ဘူးကျွန်တော်ပြောနေတာစီးကန်းကိုပြောနေတယ်လားဟုတ်ပြီနော်စီးကန်းကိုပြောနေတဲ့ခါမှာကိုကူကူပြောတာအကောင်းဆုံးပါသူများပြောလို့ရှိရင်သူများစော်ကားမိမှာဆိုလို့လေဟုတ်ပြီနော်တမအားဖြင့်ဟောပြောပွဲတစ်ပွဲမှာပြောတဲ့လူကအဲ့ဒီစင်မျက်နှာမှာနေရမယ်ဒါမှမဟုတ်စင်ပေါ်မှာနေနေရမယ်ဒါမှအားလုံးမြင်ရမှာလေဒါစီကမ်းမယ်လေဟုတ်တယ်မဟုတ်လားခင်ဗျရေးမထားတဲ့စီကမ်းတစ်ခုပေါ့ဟုတ်ပြီနော်အဲ့လိုရေးမထားတဲ့စီကမ်းတစ်ခုကိုကျွန်တော်ဒီကနေ့ဖောက်ဖျက်လိုက်ပြီပါဘီနော်ဟုတ်လားမသိဘူးအဲ့ဒီစီကမ်းကိုဖောက်ဖျက်လိုက်တဲ့အတွက်ကြောင့်ကျွန်တော်တန်ဖိုးကျသွားလားမသိဘူးရပါတယ်အာမနာပါပါနဲ့ကြသွားတယ်မပြားမမတန်တော့ဘူးလို့ပြောလို့နေရတယ်ဟာဦးစင်းတော့တော့မလွယ်ဘူးရတယ်လားအဲ့တော့အဲ့ဒါစီကတခုကိုဖောက်လိုက်တိုင်းလူတယောက်ဟာ
ธรรมบูชาตั้วดล่ะธรรมะหมูยสีก้านนี่โหจะอ้าไล่น่ะนี่เนาะสีก้านก็มีนอกแต่ตะคู่จนเราเปล่าเมย์ก็มีสีก้านถูกดาเลยดีสาตีนเจ็งด้วยมาอเปลี่ยนถั่วแต่หนูโหจนเราดีไดไปไม่ถั่วไหนกูจ้องติงกันตะคู่มาบ่เข้าพี่เนาะ ไอ้นี่สีกันโหผောက်ลุษีลุษีดิลูกโหจีนน่ะเสเจอะเปเปยเยอยู่มั้ยแต่แม้ไอ้นี่เฉยมาเบลุมะไม่อ่อนไหนเนี่ยอันนี้ยังไม่ลွယ်ไหนเนี่ยกิษาจ้ะจีนน่ะเสเจอะเปเปยเยอยู่กันมาอยู่ย่อจนเราดีสาติงกันเนี่ยอ่ะ 5 นาทีไม่ซีกันน้ําไม่เลยล่ะน้าเลยบาดิแต่แม้จนเราไม่รู้มาไม่เอาเนี่ยดาမျိုးတွေมายาลาများမနေเนี่ยမင်းတို့လူចောင်းသားပေါင်းငါတွေ့ပေါင်းများလာပြီလာပြီးလုံနေတယ်အဲ့လိုဆိုလဲရိုက်ချင်ရိုက်ပါကျွန်တော်ဟိုအားရပါရပြန်လာရင်ရိုက်ပါကျွန်တော်ငါမနစ်သွားပြရစီတကယ်အန်ဒီရေမလွယ်နိုင်လို့သွားတယ်ဒါပေမဲ့အဲ့ဒီမှာပြန်လာတဲ့ခါကျတော့အဲ့ဒီတမောင်ចောင်းသားရိုက်ခံလဲရတယ်ဒါပေမဲ့ကျန်တဲ့ចောင်း
ดาบิ่มเนี่ยซาตินนี่แหละเฉยมาแล้วตุ๊สาตุ๊เยกาวเนี่ยมาบาสามาไม่ใช่หน้าถองสวยตัวหน้าถองจ๋าดิกาวใหญ่จ๋าดิลุกขึ้นน่ะอกลงลุกจ๋าตุ๊ต้วยจินหาต้วยนี่มั้ยแต่แม้เสียซาตินนี่ทีมาตุ๊ก็ลงว่าสีกั้นนี่เนี่ยเล็บไปบีหน้าถองสรแล้วเล็บไปบีหน้าถองเนี่ยเสียเนี่ยหน้าก็เลยซี้ๆจี้นี่แหละแต่แม้ตุ๊กาวเนี่ยต้วยจินหาต้วยนี่มั้ยสวยเองไอ้หลูหาตําโพชื่อเลยลูกขึ้นมาล่ะเข้าพี่เนาะ ก็พี่ๆๆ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 
คุณน่ะဒီဘက်ကဒီဘက်ကကိုကြီးပြောတဲ့စကားဒီဘက်ကကိုကြီးပြောတဲ့စကားအဲ့ဒီပရဟိတာနဲ့ဆက်ဆက်နေပါလေခင်ဗျာကိုကြီးဖတ်မိလားမသိဘူးသူတပည့်သားမင်းတွေကိုသင်ကြားပေးသွားမယ်ဆိုရင်ဆိုတာကိုကြီးပြောတဲ့အချိန်မှာပါလားမသိဘူးခင်ဗျာပါတယ်နော်အဲ့လုတ်သွားတဲ့ပုဂ္ဂိုလ်တွေဟာဒါကြောင့်ကျွန်တော်တို့မြတ်စွာဘုရားကကျွန်တော်တို့အတွက်တန်ဖိုးအရှိဆုံးဖြစ်နေတာလေအများအတွက်ကိုသူအများကြီးလုတ်ပေးသွားနိုင်တယ်အများအတွက်မှာမှဒီတစ်နှစ်အတွက်လုတ်ပေးသွားတာသာသနာဘယ်လောက်ရှိပြီလဲ2500ကျော်တောင်ကျော်ပါပြီဟုတ်တယ်နော်သာသနာနှစ်ပေါင်း2500ကျော်တဲ့အတော်တွင်းမှာလူသားပေါင်းများစွာအတွက်အကျိုးပြုသွားတဲ့ရှင်တော်မြတ်ဘုရားဟာတပည့်တော်တို့အတွက်တန်ဖိုးအရှိဆုံးရည်တည်ခဲ့တဲ့လူပါတို့နည်း၎င်းပဲကျွန်တော်တို့တူးချင်းစီတူးချင်းစီဟာကိုကျွန်တော်တို့တန်ဖိုးရှိအောင်ဘာနဲ့လုပ်ကြပါလဲ။ခင်ဗျာပါးစပ်နဲ့လုပ်မယ်။ကောင်းတယ်ဗျာဒီဥစဉ်တွေတော့တဖြည်းဖြည်းချက်လာပြီ။မှန်ပါတယ်။ပါးစပ်နဲ့လုပ်မယ်ဆိုတာစာတင်တဲ့ပုံကိုယ်တွေကစာတင်တဲ့အလုပ်လုပ်ရမှာပါ။ဒါပေမဲ့ကျွန်တော်တို့အလွယ်ဆုံးပြောရအောင်ပါဗျာ။မိသားစုတစုမှာမောင်နှမမိသားစုတစုရှိမယ်မောင်နှမ9ယောက်ရှိမယ်အဖေရှိမယ်အမေရှိမယ်အဲ့ဒီအထဲမှာတန်ဖိုးအရှိဆုံးလူလို့ရွေးထုတ်ပါဆိုရင်တပတ်တည်းမှာဘယ်သူထွက်လာနိုင်တယ်လဲအမေလို့ထွက်တဲ့လူတွေရှိတယ်နော်ဟုတ်လားဟုတ်တယ်ဟုတ်ပြီကဲဟုတ်ပြီကျွန်တော်တို့ဘာလဲဘာမိုကရေစီဆိုလားနီးရကြည့်အောင်ကောင်းပြီဘာမိုကရေစီနီးရကြည့်ရင်ကျွန်တော်တို့ဘာလဲအမေလို့ပြောတဲ့ပုဂ္ဂိုလ်တွေဒီဘက်ကပုဂ္ဂိုလ်တွေလက်ထောင်ကြည့်ပါအောင်ထောင်ပါထောင်တော့ဒီတပည့်တော်နည်းနည်းကြည့်မှန်းကြည့်လို့ရဟုတ်ပြီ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 
ကောင်းအိမ်တော်ဦးစီးလို့ပြောတဲ့ဘက်ကလက်ထောင်သားပါဗျာဟမ်တရားစလို့ဟုတ်ပြီဗျာဒါဖြင့်အဲ့ဒီသားအငယ်ဆိုဥွဲလေးကတပြားမှမတန်တော့ဘူးလားမှန်ပါတယ်ကျွန်တော်တို့အမေကိုတံပိုးထားမယ်ဆိုလို့ရှိရင်အမေကျွန်တော်တို့အတွက်ဘာတွေလုပ်ပေးသလဲပြန်ပြောကြည့်အောင်အများကြီးလုပ်ပေးတာနော်အမေတယောက်ကျွန်တော်တို့ကိုလုပ်ပေးနေတာအများကြီးပါအဲ့ဒါအမေတွေစိတ်ကိုသိစေတယ်ပါတယ်ကျွန်တော်မှာအမေမရှိတော့တာ9နှစ်နဲ့တစ်လနဲ့ခုနှစ်ရက်ရှိပါပြီဆဲတင်နေလိုက် sorry ပါဗျာ sorry ပါเนาะသိပြီအဲ့တော့ကျွန်တော်အမိသာခန့်ညံ့ညံ့အမိတယောက်ဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီတရားကိုရောက်လာပါမဟုတ်ပါဘူးလက်ခံနိုင်လားမသိဘူးအဲ့တော့အမေတွေဟာကျွန်တော်တို့ဘဝကိုထုစစ်ပုံဖော်ပေးတဲ့နေရာမှာနံပါတ်1ပုဂ္ဂိုလ်များဖြစ်ပါတယ်ကျွန်တော်တို့ရဲ့အချစ်စာရိတ္တစီကံခုနအလုံးဒီဘက်ကယဟန်ပရိသတ်ကောဒီဘက်ကလူပရိသတ်ကောပြောကြတဲ့အကြောင်းအရာတွေအလုံးရဲ့အခြေခံတွေဟာအမေတွေမဟုတ်ရလားမသိဘူးဟုတ်တယ်နော်ဥမာအဖြစ်ပေါ့ဗျာကလေးလေးတယောက်ကဥမာ3နှစ်သား4နှစ်သားလောက်စကားပြောတတ်တဲ့ကလေးလေးကအစဲစကလုံးတော်တော်များများတတ်နေသူဘုသူစီရတတ်တာအများဆုံးဖြစ်နိုင်အမေစီကဓမ္မမို့ရဲ့သူနဲ့အနီးကပ်ဆုံးနေတဲ့လူတွေစီကအများဆုံးဖြစ်နိုင်ပါလေအမေကပဲခုနကတော့အနီးကပ်ဆုံးလူတွေစီကနေပြီးတော့ဥမာဆိုကြပါစို့ကလေးလေးစီကနေတက်လာတယ်ဆိုရင်အမေကအဲ့ဒီကလေးလေးကိုလဲဖို့အတွက်ဒါမှမဟုတ်ရင်သားဒီလိုမပြောရဘူးဒီလိုမျိုးဒီလိမ္မာရင်ကျေးတဲ့လူဆိုတာဒီလိုမလုပ်ရဘူးဘာညာထိုနည်း၎င်းပဲကျွန်တော်တို့ညင်မှုကြမှာပါဟိုအိမ်မှာသွန်းကန်ကြွားတဲ့ခေါင်းကြီးရှိရင်တော့မှဒီမတက်သေးတဲ့ကလေးလေးကိုအရှိရှိဥတော်လုပ်ပါအောင်အစရှိသဖြင့်မိခင်တရားကျွန်တော်တို့ကိုအဓိကထားပြီးပုံသွင်းပေးခဲ့တာပါဟုတ်လားမသိဘူးနော်ဟုတ်ပါတယ်ဒီအတွက်ကြောင့်အမေတွေဟာကျွန်တော်တို့အတွက်တံပိုးရှိပါတယ်။တနည်းအားဖြင့်ပြန်ပြောကြည့်မယ်ဆိုရင်အမေများသည်ကျွန်တော်တို့ကိုကြီးရယူလာလားကျွန်တော်တို့ပေးနေလားဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ကလူဆိုတဲ့လူဟာကိုယ့်စီကယူသူကိုကိုတံပိုးထားလားပေးသူကိုတံပိုးထားသလားဟုတ်ပြီနော်ဟုတ်ပါတယ်ကိုယ့်ကိုပေးတဲ့လူကိုတံပိုးထားတယ်ဆိုတော့အချက်လောက်ကိုစတင်ပြီးတော့ကျွန်တော်တို့ခံယူလို့ရပါပြီဒါအမေတို့ကခုနအိန်တော်ဦးစီးအိန်တော်ဦးစီးဆိုတော့အဖေဆိုကြပါစို့ဗျာအဲ့ဒီအဖေရောကျွန်တော်တို့အတွက်တံပိုးမရှိဘူးလားဘာကြောင့်ရှိတယ်လဲဗျာမမရေမိသားစုတစုရဲ့ဇာဝတ်နေရေးဝေရှာပေးကျေးဇူးကြီးလေတို့ဖေဖေဟုတ်တယ်မဟုတ်လားခင်ဗျဟုတ်ပါတယ်ဇာဝတ်နေရေးအတွက်သူတို့ကအဖေများကလည်းတတ်နိုင်မြက်ဘက်ကနေပြီးတော့သူတို့အတတ်နိုင်ဆုံးလုပ်ပေးနေတဲ့အတွက်ကြောင့်ကျွန်တော်တို့အတွက်တန်ဖိုးရှိလာပါတယ်ဒါမိသားစုပေါ်ရတဲ့မှာအဲ့ဒီမှာတချို့မိသားစုတွေမှာဆိုလို့ရှိရင်အကြောင်းကံမလှလို့အဖေရှိတဲ့အဖေကငယ်ငယ်ရွယ်ရွယ်နဲ့မရှိချာကြတော့ဘူးဒီခါမှာအကိုကြီးဆုံးကတော့လည်းကောင်းတာဝန်ယူလာလို့ရှိရင်အဲ့ဒီအကိုကြီးဆုံးကလည်းကျွန်တော်တို့အိမ်တော်ဦးစီးနေရာကိုအလိုလိုရောက်လာပြီးတော့သူဒီလဲတန်ဖိုးရှိတဲ့လူဖြစ်မလာဘူးလားလက်ခံနိုင်ပြီနော်ဒါကကျွန်တော်တို့မိသားစုတဦးချင်းစီရဲ့အတိုင်းအဝိုင်းလေးမှာစဉ်းစားတာပါအဲ့ဒီကမှကျွန်တော်တို့မိတ်ဆွေတငယ်ချင်းနဲ့မှာပေါ့ဘယ်လိုတငယ်ချင်းမျိုးကိုကျွန်တော်တို့တန်ဖိုးထားပြီးတော့ဘယ်လိုတငယ်ချင်းမျိုးကိုတံပိုးမထားဘူးလေခင်ဗျာဟ
ကောင်းရာကောင်းကြောင်းကိုဒီဘက်ကဟိုကျွန်တော်အကိုကြီးပြောတာပြန်ပြီးတော့ပြန်ပြောပြကြည့်မယ်နော်မှားသွားရင်ကျွန်တော်ပြန်ထောက်ပေးပါနော်အကိုကြီးပြောတာမှာကောင်းရာကောင်းကြောင်းကိုလမ်းညွန်ပေးတယ်လူကိုတံပိုးထားပါတယ်ကောင်းရာမကောင်းမကောင်းရာမကောင်းကြောင်းကိုလမ်းညွန်ပေးတယ်လူကိုတံပိုးမထားပါဘူးလို့အကိုကြီးပြောပါတယ်နော်ဟုတ်တယ်နော်ကျွန်တော်ဘက်ကဂလုံးမမပါဘူးနော်ဟုတ်ကဲ့ဒီဘက်ကပြောတာအရေးအက
أتى أجواء جنورو وا إما دام جاتارة أمين غمي نابك يا كم جنورو سوجا بادو أتى سخاؤني سخونني سشني سكونني سأسي ليزتي تامو ينعازي لاو تي مايدي ده تي مايدي وجنورو سناتيا أري تي مايكا سوجا بادو يا นับไม่มาอยู่โหจ๋ามีบ่เนี่ยก้าวอย่าก้าวเจ้าโหเปล่าเลยเฮ้ก้าวเมนมันลุ้นเนี่ยเมนดุขะหยอกเลยเมนแหละไอ้หนองเนี่ยเข้าพี่เนาะเมนเนาะคุยลุ้นๆขึ้นตัวมามองเข้าพี่เนาะคุยลุ้นๆน่ะไม่ก้าวพี่คุยปะๆดองขึ้นตัวไหนดีเด้เข้าพี่เนาะเออมาโดราดิช่อมันลุ้นเนี่ยกูพี่รอตาเรลูกกูไอ้หลูอ่ะตําโบทาพี่เสร็จป้องมาอ๋อ ตัวหัวมาตาอาหมุนนี่พี่เนี่ยเออก้าวอย่าก้าวเจ้าญูเนี่ยหลู่ไรงูจนเราจําโบท้าบ่ล่ะด่าบ่เลยตัวบ่ลากว่าตะเงินจิอะเย็ดตั้วตอกอ่ะบียาตั้วตอกอ่ะงารุบ่ละเมียนมิ้วมากว่าอะเย็นเนี่ยไม่ดูตะมูทุรุแก่ๆบียาใส่นี่มาป้อลูกเข้าพี่เนาะเนาะลงแก่เนี่ย 30 เงินเจียตะยาอ้าถุษาซ้ํามาก้าวอย่าก้าวอย่าญวนปะเลยเถอะเราดันโบท้าเลยอ่ะเฮ้ไม่อยากรู้ห้องเดลีกูก็มาตอกฉินหลูตั้วขอราพอสัตว์ดาลีหุ่ดะมะล่ะตูดันโบท้าบ้างแม่หลูอ่ะตูอ่ะตูเนี่ยตูรอจริงๆตะเด็นล้วยๆลงแม่หลูอ่ะตูดันโบท้าแม่หลูเราไม่ซึ้งซ้าไหนกูล่ะดิแต่ลีเราเนเนลีตะเส้นเนี่ยจีอ่ะเราไม่สวยตะเงินเจียเนี่ยมาเราบดุฤดิกู ตําโบท้าซะเลยคุณน่ะเราอ่ะดิเบิกกูรอดิပြောได้แต่มาป่าเลยกูอเยเจ้าจะรู้สิงกูญีได้ตะเงินจิ้งกูกูตําโบท้าเลยคุณน่ะจนเราสกาเนี่ยเปลี่ยนเฉยไล่รู้สิงไอ้นี่มาตูอ่ะอเป้ไม่ถูกล่ะคุณน่ะก้าวอย่าก้าวเจ้าเกษตรดิจนเราเนเนลีถ้าพูดล่ะนี่ตะคูเปียวปะจิมาเลยถ้าพูดล่ะนี่สรว่า ရှင်ပြားတို့ဟိုဟိုဟာဖြစ်မှာပါကြားဘူးကြမှာမှာတကယ်လို့ရှင်ပြားတို့သဘောမတွေ့တဲ့ပုံကိုဖြစ်နေခဲ့ရင်လဲတပည့်တော်ကိုခွင့်လို့ပါဟိုသဘောတွေ့တဲ့ပုံကိုဖြစ်ခဲ့ရင်လဲဟိုလက်ခံပေးပါနော်ဒါပေမဲ့သူပြောတဲ့စကားလေးတစ်ခုကိုတကယ်တော့ဘယ်တော့မှမမေ့လို့တစ်ခုစကားကြုံလုံးလေးပြောပြစီကောင်းရအောင်ကြောင်းညွန်နေနေရမှာတော့ပြင်းမနာမဟာမြိုင် တော်ရဆရာတော်ဥသောတိကဆိုတာကြားဘူးကြမှာပါခင်ဗျကြားဘူးလားမသိဘူးဟမ်ပြင်းမနာမဟာမြိုင်တော်ရဆရာတော်ဥသောတိကဟာသူမွတ်စလင်ဘာသာဝင်မော်လမြိုင်သားနော်ဟုတ်လားမသိဘူးဟုတ်တယ်နော်မော်လမြိုင်သားမွတ်စလင်ဘာသာဝင်ပါဒါပေမဲ့သူဟာဆရာကောင်းတယောက်နဲ့တွေ့ခဲ့ပါတယ်သူ့ကိုကောင်းရကောင်းကြောင်းညွန်ခဲ့တဲ့ဆရာကဘသူလဲဆိုတော့စံသတိုင်ကစပေညှက်တဲ့လူပါ အဲ့ဒီမှာသူ့ကိုကောင်းကောင်းညွန်နဲ့နီးလေးကိုသဘောကျလွန်းလွန်းသူဟာလူငယ်တို့ဘာသာပါဝအဲ့ဒီခေတ်ကသူကဟိုဂီတာလေးကိုဝါသနာပါတော့ဂီတာကိုအဲ့ဒီဆန်သဆရာကမယ်ဒလင်လေးကြီးတီးနေတာသွားသွားငေးပြီးသူကမယ်ဒလင်သင်ခြင်းလို့သွားတာသွားတဲ့ခါကျတော့အဲ့ဒီဆန်သဆရာကမယ်ဒလင်လေးသင်ပေးတယ်သင်ပေးပြီးပြီးလို့ရှိရင်လာကွာပြီးပြီတို့ စိတ်ကလေးဒီဒီငြိမ်ဖြစ်သွားအောင်ဒါတို့အတူတူတရားထိုင်အောင်ကွာဆိုပြီးခေါ်တယ်အဲ့ဒီမှာဥသောတိကကိုရောရိုင်းမိတ်ကြားဘူးတာကိုကြားပါတယ်ကြားပါတယ်ကြားဘူးပါတယ်နားဘူးပါတယ်သူကဘာပြောလဲဆိုရင်အဲ့ဒီပုဂ္ဂိုလ်ကဒါတဲ့ဒီမယ်ဒလင်ဒီစင်လာလဲတိလုတ်ချင်လာလဲလုတ်
ตีนอเตย่าถ่ายกว่าลุตูပြောเองพุ่นนี่ลุขึ้นมาบ่ฮู้แหละง่ะเสียลาลุนี่เลยลุပြောมาหอบพี่เนาะง่ะเสียลาลุนี่เลยลุပြောมาโตต่อเลยเวตูพุ่นนี่ก็ပြောได้สกาลิอ่ะตึกกองแกทุกยาลิก็ปี้ตั้วบีใส่คลีตีเหนยตั้วอ๋อทุกเตย่าอตูตูถ่ายยาอ๋อลุပြောแกล่ะ สุรุรากตูโกไรเนี่ยเป้ซ้ําหมู่มาป่าวล่ะป่าเด้เนาะเมียเตียถ่ายสุราอปอซีก็นี่ลงนี่ล่ะคุณน่ะก้าวหยาก้าวจองกูหญ่นปะเด้หลูสุรุสิจนเราอ่ะโหอ่ะไม่รู้อ่ะกูดีอ่ะไม่รู้อ่ะกูโหโหเลยไม่รู้เนี่ยดีโหเลยไม่รู้เนี่ยเค้าไม่รู้ก้าวอ๋องจุ๊กๆก็ပြောนี่ล่ะจนเราทําโหทาลงยาล่ะฮะ เอ๊ะหอบพี่เนาะกูโกไรปี้เลยဆိုတဲ့အရာလေးပါလာတဲ့အချိန်မှာကျွန်တော်တို့ဒီလူတွေကိုတံပိုးထားလို့ရလာပါပြီဖြည်းဖြည်းချင်းပြင်ပြီเนาะအဲ့ဒီမှာကျွန်တော်တို့တံပိုးအကြီးဆုံးလူဖြစ်ဖို့အတွက်ဖြည်းဖြည်းချင်းတက်သွားတဲ့အခါမှာအရက်ထဲမှာကျွန်တော်တို့ရဲ့ရက်ွက်လေးထဲမှာကျွန်တော်တို့တံပိုးထားတဲ့လူကိုစဉ်းစားပါအောင် พยาธิเตเจ้าญีสอกะบี้อจีโทท่าได้หลูโจตรุตําโพท่าดล่ะนายีเวဖြစ်ဖြစ်ตายีเวဖြစ်ဖြစ်บาอเยกฤษะเวဖြစ်ဖြစ်เพียงพ่อพ่อเตลุกไก่ไปได้หลูโจใจเราตําโพท่าล่ะเน่ล่ะเตจาล่ะเนี่ยเตจาล่ะ တကယ်တကယ်ကျွန်တော်တို့တံပိုးထားတယ်ဆိုတဲ့လူကတကယ်ခုနကတော့နဲပါတယ်ဆိုတာကဂုံဆိုတဲ့ဟာတွေနဲ့သွားပြီးတိုင်းတာတဲ့ခါမှာဒီကပီးကိုသွားမြင်ပြီးအဲ့ဒီကပီးနောက်ကအမျိုးအမြင်ပေါ့ဗျာဒီကပီးနောက်ကနေပြီးတော့သူပေါင်းထားတဲ့တင်းထားတဲ့လူတွေကတော့ဟိုမှုတွေဒီမှုတွေညာမှုတွေဒီမှုတွေရှိမယ်ဆိုပြီးတော့သူ့ကိုတံပိုးထားပြီးပေါင်းတဲ့လူကအဲ့ဒီဟာမှာအဲ့ဒီဟာတွေမရှိတော့တဲ့တနေ
ဲ့လူကြတော့ရှင်းရှင်းပြောရင်တော့မမြင်မိကြဘူးဒါပေမဲ့အဲ့ဒီလူမရှိဘူးဆိုရင်မတောင်းတကြဘူးဟုတ်တယ်မဟုတ်လားအဲ့ဒီခါကျတော့မှကျွန်တော်တို့တန်ဖိုးသူ့တန်ဖိုးကိုမသိလာကြဘူးလားဟိုလူတွေရဲ့တန်ဖိုးကဟိုလူမှာလူလူရငုတ်တုတ်ရှိသေးတယ်ဒါပေမဲ့သူ့အရှိန်အဝါတွေမရှိတော့ဘူးဆိုတာနဲ့သူ့တန်ဖိုးရှိသေးလားလူရတန်ဖိုးလားအရှိန်အဝါရတန်ဖိုးလားဟိုကလူရတန်ဖိုးလားအရှင်ဝါရဲ့တန်ဖိုးလားလူရဲ့တန်ဖိုးနော်ဟုတ်ပြီနော်ကျွန်တော်ပြောချင်တဲ့လူတန်ဖိုးကြီးအဲ့ဒါဖြစ်ပါတယ်ကျွန်တော်တို့ဒီငါသူများအတွက်ဘာလုပ်ပေးနိုင်မလဲဆိုတဲ့စိတ်တွေဟောဒီဒီထဲမှာရှိတဲ့လူတိုင်းလူတိုင်းရဲ့ရင်ထဲမှာရှိနေမယ်ဆိုရင်အဲ့ဒီလက်မှတ်ထိုးတဲ့နေရာမှာကျွန်တော်တို့တန်းစီမလားဓမ္မမို့ရင်ဒီလိုပဲကြော်ခွပြီးလုပ်နေကြမလားကျန်းစင်းလာကြည့်ပါကျန်းစင်းလာကြည့်ပါသူများအတွက်ဆိုတဲ့စိတ်ကျွန်တော်တို့တနေ့ကိုဘလောက်နှလုံးသွင်းဖြစ်ပါသလဲငါမိသားစုကလွဲပြီးတော့ငါသားလေးငါသမီးလေးအပြင်းအော်ဟိုဘက်အိမ်ကကလေးလေးဟိုဘက်အိမ်ကကလေးမလေးအတွက်ကျွန်တော်တို့နေခဲ့တဲ့သက်တမ်းမှာနေခဲ့တဲ့သက်တမ်းတစ်လအတွင်းမှာဘယ်နှချိန်စဉ်းစားဖြစ်ပါသလဲတကယ်အရေးကြုံလာတဲ့အချိန်မှာကောငါနဲ့ရှင်ရင်သူ့ကိုဦးစားပေးတဲ့စိတ်ကျွန်တော်တို့ဘယ်နှခါဝေဘူးပါသလဲဟမ်ခင်ဗျာဒီမှာဘယ်နှခါပွေးဘူးပါလဲအသက်မကြီးတာအသက်ကြီးတာနဲ့မဆိုင်ဘူးနော်ခုနပြောခဲ့တဲ့အင်မတန်တန်ဖိုးရှိတဲ့မိခင်တွေကကိုယ့်ရဲ့သားသမီးလေးတွေကိုတန်ဖိုးရှိလာစေခြင်းရင်ဘာသင်ပေးတဲ့လဲတည်တည်ချာချာလေးပြန်ပြီးစဉ်းစားကြည့်ကြပါလေငါသားသမီးလေးတွေဟာ
لوباون لوكا لما تامبوشي دو لودالي لما يأتي سيتين سوين منو كو منو بي جيقوالو تيملا بدوغو اوزا بيا مالي تامبوشي دو سوين كوغا بيا مالا كوغا يوا مالا بيدوا داموشي لالا يودوا داموشي لالا بيدوا داموشي لالا اري بيجن سيابوا اچيقان ليبه No? Tu kemya, tu tansi thare. Tu ngā chō lai lu shi. Ngā lu zho miyān dwa ma. Tu mene miyāme, se mene miyāme. Thamme tu si thare hale u ngā tāmu thā bīro. Ngā e e se se saung bhe me sure se ka pēmbaan da la bhe. Thamme janaru thā bhe da la. Nera mu au lai ji. هوبكا اوزيني تاري ماكو اولايكي تبارو جوغي يارا هوبينا سوغاني رام بغونا اي لو تيري ريغو سوغاني رام بغونا ما سينزا في تاري اچك ليغو سينزا جس تيجن لو جنو تيزغاري جوني رابا دورائن ورائنغا سينزا ري خاما جنو زغلون اللاري ام يهاي توال لاري غا بطمع جنو روني ديما بيوني ري چهما زغلون اقاؤزا ري توال لاري بين ياري اچين تي خاري สาเร่ดาเอ๊ะนอกกะบาเลคุณน่ะกูจินเตย่าเดชี้กั้นเดสกะลุงนี่ดาถั่วลาดาจนเราบาลุขึ้นจ๋าเลยเล็ดด้วยมาจนเราบาริลุ้งนี่ดาเลยเล็ดด้วยมาจนเราดิบดุก็เวอูซาปี้นี่แหละโกโกกูเวอูซาปี้นี่ดาเลยหุล่ะไม่ติดอูจนเราป้ายเองจนเราลาพี่แล้วป้ายเองเลยวะ จนเราเนี่ยสิทธิ์อาลุจนเราบาบาบาเลยจนเราไอ้เราตั้งไหนเนี่ยเผื่อผู้จุซาบาเลยจนเราเนี่ยไม่รู้มีทางเข้าไปเนาะอัตตาอัตตาลูกเปล่าเลยค่ะมาลูกเรียกจะกูเขาสั่นเลยสุดาเนี่ยด้วยบีด้วยบาเลยเข้าไปเลยเนาะทำไมไม่ พระยาชิงก็ไปจนรู้เปลี่ยนที่อ่ะพระยาหาอัตตาโกมาตุยอันนั้นดาวตุยบ้างมั้ยล่ะตีจ้าล่ะตีจ้าเลยเนาะตัวอัตตาโกพระยาชิงกูรู้เปลี่ยนที่หาอัตตาโกตามาตุยอันนั้นดาวมาตุยบ้างเออแล้วอัตตาก็มุมยาโตอัตตาชิดตัวอ๋อจนรู้จูซาบุลูบาเลยมุมยาโตอัตตาชิดตัวบุสุเรขามาจำบุสีโตอัตตาชิลาสีเจมาเลย ไอ้ดีจำบูชีเลยอัตตาเจ็บปวดยิ่งมาจนรู้อัตตากูไม่มีเลยครับอัตตาพยาชินเยอัตตาฮะจนรู้ดีเนี่ยก็เว้ยว่าตาวุ้งส่วนเสียรอจะมาเบรีเชียงวิริยาก็ไอ้อัตตาเนี่ยปัตตุลุไม่รอมือบูบาร์เลยอัตตาเนี่ยนัดตาเลย ตะเกะตะเกะจ้ะลูกศิษย์สั่นเนี่ยเป้อซุนนึกขึ้นไปเมตตาเร่ขึ้นไปดิเว้ยเฉยมาอัตตาศีลดิเว้ยเฉยมาอนัตตาศีลไปเลยดังนั้นตะตาเร่บาเอ้อตองซุนเสียรอไม่รู้ล่ะอัตตาฤติเต็มยาละเร่ลูกหาบาซะลุเลยสุรุษิปราหุซะลุบาร่อเร่ปราฤปราฤเต็มพ้องปั่วตัวบีงาลงมาปยุตัวบีสุรุษิเฉยมา อันนั้นดาวยาวตัวบาร์เอร์เอร่าดาวซุนเสียรอหอบดาวบาร์เนี่ยเออตอนนี้เนี่ยแต่ใจใส่ใจมอลเมียมีวันนี้พี่เราพิจารณาเฉยมามอลเมียเนี่ยที่ดาวซุนเสียรอเนี่ยมอลเมียนี่ตาเสียรออุดรดีการุเทพี่เราพิจารณาเฉยเฉยเอริเสียรอหน้าบ่าวเลยกิจวิกรอบาร์เอร์เด็กเล็กคนอยู่บาร์เอร์อันนี้ลูกอาซานีเนี่ยย้ายตาตนาอาซานีเนี่ยน้องเลยย้ายถ้วยออกมาเมียออกมาดีเลยเขาจะมาถ้วยออกมาล่ะ พอหนีบ่ยาเนาะเออไอ้ข้ามาจนเราญาตัวสิจนาทีนี้ตำบูชีได้ดูดิชิลล่ะสิผู้ยีมางารุบาลุจารอมเลยบาลุผู้เต็นเลยมีเมียเราการุเยตาตาริบุบาริเตงารอมเลยเตยอยู่เนี่ยยามล่ะคนน่ะสันตาเสียเยนมูนาลิกูอยู่ไล่ป่ะเข้าพี่เนาะไอ้สันตาเอ้มีเมียทามิวไม่หลุบหูเนาะตา تالي لي هميو ملو باني كنو بوا مالي
อเถอนาซุผิดเหยอะหมายชื่อบาดเอเถอะตะคู่ทุบยาเองจนเซเล่ตอกตายตอกตายจนอภิยะย้ายดาบาเว้ยเฮาพี่เนาะจนเซเล่ตอกตายจนอภิยะย้ายแค่บาจนอมิตรันเต็นดาบาบาผิดโลเลยสรอกระโดบาเยเปียตูโกไรอ่ะเพียนอมีโกถั่วอ่องตองนี่โลบาเฮาพี่เนาะ ฉันว่าตู้ฉันว่าก้าวเสียจริงรู้สึกแล้วฉันว่าเงี้ยเสียไม่ใช่เล็กขนาดนั้นแต่ตู้โกไรมันไล่หนาไหนนะทุกคนฉันว่าบรรลุลาตินนี่ละเลยฉันว่ามีตาสุมาสีกันตะคู่เว้ยสิฉันว่ามีตาสุฉันว่ามาคู่แต่20เนี่ยอยู่แต่มีเดียวเนี่ยอยู่เนาะมีแต่20เนี่ยอยู่แต่มีเดียวเนี่ยเดี๋ยวอยู่เรื่อยๆเนี่ยอยู่ไปเยอะละเข้าไปเนาะโอ้แต่ เสียอยู่เลยนี่ด้วยก็อัตเนเซอยู่ตาเดียวสิบาเลยสรุปพอรู้สึกอะไรจอยตะกูตะกูบ่เปียเนาะไอ้คามาจนเอาไอ้คลีนี่เงยซินอคาเกเรอ่ะไอ้มาสีกันตะเฉ็บไปทุบทาบาเลยเอ้อล่ะบาเลยสุยมะเหลิงมาเนี่ยสรุปสีกันมาเว้ยมาจินาโกไฉ่ตามาละแกบาจนขึ้นล่มเม จตนาเลยไม่ชาวดาใบแม้เลยน่ะกูတော့โลมอ่ะดีไม่ทําดาฮะจนเราไปท่าได้สีกันมาอํามาตย์ได้ပြောလို့ရှိရင်ကျွန်တော်ခွင့်လွှတ်နိုင်တဲ့ပြင်ကျွန်တော်သူတို့ဟာကျွန်တော်ကိုယ်တိုင်လည်းဒီအသက်ဒီရွယ်ကြီးရောက်နေပြီကျွန်တော်ကိုယ်တိုင်လည်းပုထုဇဉ်ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်လည်းမားလို့ကောင်းနေတော့မှာပဲသို့တော့အဲ့ဒီအမားတွေအတွက်ကျွန်တော်တို့ကအမားတွေပုံမှာသင်္ကန်းစာယူပြီးတော့ပြင်နေကြရတာပ
เออตะเลรี่มาราวูตนเราอ่ะบาติลูกวยอยู่มาเลยだใบแม้เอริหาวูวยอยู่ไล่ตนเราอ่ะกูอมันไม่เปียวอมันไม่เปียวเองอตีนอกจ้ะมั้ยอตีนอกจ้ะเองตนเราไม่ชูနိုင်ไม่เกณฑ์နိုင်ဖြစ်တာดิอายิ่ဖြစ်ลาနိုင်เนี่ยสุดะอตวยเนี่ยตนเราอ่ะไอ้มาไม่เลยมาเนี่ยหลุเปียวบาดิだใบแม้เตยะตนเราตะจีจีฟုံးเสร็จนี่แหละหลุเดียวสิบาดิตนเราเสร็จเนี่ยอะน่ะเนี่ยตายเนี่ย အဲ့ဒီလူဖုံးဆက်လို့ရှိရင်အဖေမရှိဘူးလို့ပြောလိုက်ပွားလို့ပြောလိုက်မိတယ်ပြောပြီး2မိနစ်3မိနစ်တောင်မှကျွန်တော်ကောင်းတဲ့ကိုဒိန်းကလေးဝင်သွားတယ်ဘာသွားဝင်သွားလဲဆိုတော့ကျွန်တော်ကိုဆေးလေးကြီးခဲပြီးတော့လှိမ့်ရိုက်နေတယ်ကျွန်တော်အဖေရုပ်ပုံကြီးမြင်လာမြင်လားမသိဘူးသူ့ကိုကျွန်တော်ကမလိန်နဲ့လို့သင်ပြီးတော့ လက်တွေ့မှာကျွန်တော်လိန်ခိုင်းမနေဘူးလားကျွန်တော်မှားသွားပြီဆိုတော့တိရချက်ချင်းသားကိုတောင်းမှန်တယ်ဆော်ရီအဖေမှားသွားပြီအဲ့ဒီလူဖုံးလာရင်လည်းအဖေကိုခေါ်ပြီးအဖေမင်းကိုလိန်ခိုင်းတဲ့အမှုတွေမှာဘယ်တော့မှမပါသေးဘူးငါလည်းမလိန်တော့ဘူးငါထောင်းပြောင်မှာမယ်ငါပြောမယ်ဖြစ်သမျှသက်သနာအားရင်ဆိုင်တယ်အဲ့လိုမိဘဘက်ကကျွန်တော်တို့ဘက်ကယက်တီပေးဖို့လိုပါတယ်ဒါကျွန်တော်တို့မိဘများအနေနဲ့နော်ဒ
دلو ناو چھے ما ساتھا میں سیاری پھلا میں پوکو میالے پاوینے کھا جارو تانگارو میاں مالے دبے دامی ری شیلا جالی میں شیلا رے کھا دھاموی دنگے جنی شی میں کلیانا میٹاری چچھن لے سولو شیئے جنورو ایری لوری دامبو شیلا جنورو کو جنورو دامبو شیبو یہ جوزا بو لو بالے میں ایلو جوزا رے کھا ما جنورو بالو تین لے سورا دیگنے ٹویزی آلی دکو میاں زیادو آبائی لہا ကိုယ်ရဲ့ရလေးပါဒီနေ့ဖို့ကျွန်တော်တို့ဒီနေ့မော်လမြိုင်မြို့ကြီးကိုအတားကြော်လာပြီးတော့ဟောပြောတဲ့အခါမှာဒီနေ့လာပြီးတော့ဒီမှာနားထောင်ကြတဲ့ပရိသတ်အနေနဲ့အင်ဂျန်သွားတဲ့အခါမှာငါတို့ကိုယ်တိုင်တန်ဖိုးရှိအောင်ငါတို့ကရှိနေတဲ့ဒီပတ်ဝန်းကျင်မှာရှိတဲ့ငါတို့ရဲ့မိတ်ဆွေတွေ ကရုရဲ့ငယ်ရွယ်သူတွေကရုနဲ့ရွယ်သူတွေတန်ဖိုးရှိလာအောင်ငါတို့ဘာလုပ်ပေးနိုင်မလဲဆိုတော့တွေးစရာလေးတခုပါများသွားနိုင်ပါမလားဆိုတာကိုကျွန်တော်အတည်ပြုနေတာပါဘာရလာခင်ဗျာမိမိတွေပါတယ်နော်ဖေဖေတွေရောအဲ့ဒီအတွေးလေးတွေပါသွားပါပြီလားဒီဘက်ကဆရာအလောင်းလျာတွေရောခင်ဗျာပါပါတယ်နော်အဲ့ဒါလေးပါသွားပြီဆိုရင်ကျွန်တော်ဒီကနေ့ခေါ်ရတာအင်မတန်ခေါ်ရတူနဲ့ပြီး
ဒီနေ့ကျွန်တော်တို့ဆရာမကျူးကိုကျွန်တော်တို့ရှင်းပြမတင်ဖို့ဖြစ်ပါတယ်သို့တော်လည်းပဲခန္ဓာမူကြီးရနေပြီးတော့ဆရာမကျူးရဲ့ကိုကြီးအထုပ်ပေါက်ကြီးကိုဖတ်ပြီးဆရာမကြီးကျူးကနေပြောပါလိမ့်မယ်ကျွန်တော်ကတော့ဒီလိုပါပဲခင်ဗျာ